ပါရညာတော့မဟုတ်မမတ်ဆောင်အဲ့လိုမျိုးကိုကနေရလာလဲပါတယ်ပြီးတော့ကိုမွေးကိုရီးယားလဲတောင်းကနေတက်လာပုံစံမျိုးလေးတွေဖြစ်နေရဲ့အဲ့လိုမျိုးပေါ့ဝါသနာပါတယ်ဘီကုတ်တွေပါတက်တာပေါ့အမျိုးတွေပါရတော့တိတ်မတက်ခိုင်းတော့ဘူးနောက်ပိုင်းဒါပေမဲ့ကိုကအဲ့လိုမျိုးတွေဝါသနာပါတော့အဆောင်းတွေထွန်းဆိုလို့ရှိရင်ဘီကုတ်တို့ပါတော့အဲ့လိုမျိုးတွေဟိုဘာလဲကလစ်လေးတက်တယ်အဲ့လိုမျိုးကို
อันนี้ก็มะม่าซองเลยไอ้หออันดีไนท์เวียร์อ่ะป่ะเนาะเอ่อญาติโหอินจีจ่อญาย้ายได้ลาไลน์เนาะย้ายผิดเลยลาไลน์ย้ายผิดตัวอติอติเนี่ยอัพทูเดทขึ้นเนี่ยเลยเออสอดีอ่ะบาเนี่ยสรุปว่าญาติโหอินจีย้ายได้นักขาต้องอ่ะเราสิพี่ไอ้หมอบลูเปล่ามั้ยมะม่าซองอปวายเลยไม่รู้พี่เนี่ยฟิตติ้งนี่ได้บ่ดาอะเมียอ่ะป่ะเนาะเออดาลีจ้าก็แล้วโหบลูเปล่ามั้ยตัวสมัครผิดเนี่ยเลยดาส่วนหลุไดโหลุย่าอ่ะ โอ้บลูยอมเลยอัตตะโอ้บลูยอมเนี่ยเสร็จ30 40 50ไอ้อกုံโหลย่าได้ไซต์จีโกถ่าอ่ะปัวดาใบแม้โอ้บลูยอมดีเองเนี่ยทุจาเจ้งอ่ะเลยโอ้บลูยอมดีหน้าเล่มมาเล็ดเลยโอ้ต้นป่าเลยพี่รอดีอ่อกหน้าเลยโอ้ตัวอ่ะเลยต้นเลยป่ารอดีอ่ะเลยอเปลี่ยนแล้วโหลย่าได้คาซีโจเลยแล้วป่ารอเลยโอ้บลูยอมเลยอเปลี่ยนโหลได้ย่าได้ญาติโหอินจีรอผิดไปมั้ยอเปลี่ยนแล้วโหลย่าได้ป่ะอะหลุမျိုးโกอ่ะโกตั่วจาเนเน่ซั้
ဟိုဘလာဟိုနေဘယ်လိုပြောအောင်မလဲဟိုအောက်ကထလေးဦးညီညီထုံးလင်းရယာရိုက်တဲ့သမီးရဲ့အဟိုမမဆောင်အစီဝေးသွားလေနောက်ဆုံးအစီဝေးသွားတော့အဲ့မှာဦးညီထုံးလင်းက MTV တွေရိုက်လို့ရတယ်သမီးတို့ချွန်ညာတွေရိုက်လို့ရတယ်ရိုက်တာရိုက်တယ်အဲ့လိုပြောတာအဲ့ဒါနဲ့အရိုက်ပြစ်သွားတယ်ပေါ့နော်ဟို MTV ကလည်းဟိုမဆောင်တို့ခလိုင်းဆိုလို့ရှိရင်ဟိုလူတွေအများကြီးနဲ့ရိုက်တာလေဟိုကင်မရာနှလုံးတွေပဲရိုက်တော့အခုကိုပြည့်လည်းဖြစ်တော့တလုံးနဲ့ပဲရိုက်တော့တယ်ပေါ့နော်ဟိုပြောချင်တာကလေဟို online ကြော်ညာတွေဘာတွေဆိုတာလူ3ယောက်လောက်နဲ့ပြီးလို့ရတယ်လေ3 4ယောက်လောက်နဲ့ပြီးလို့ရတယ်ဒီလိုမျိုးအကြော်ညာတွေဘာတွေရိုက်တယ်ဆိုတာလူတွေအများကြီးမလို့ပေါ့နော်အခုကလည်း online ခေတ်ဖြစ်သွားတာဟို channel တွေမှာကြော်ညာတာထက်ဟိုလေ online မှာအမြဲများတင်ကြတယ်ပေါ့နော်ဓာတ်ပုံတွေအစ professional ပို့ကြလာတယ်ဟိုတော့ဆိုရင်ဖုန်းလေးနဲ့ပဲရိုက်ပြီးတင်ကြတာလေအခုကျတော့online မှာ तू ကဟို up to date ဖြစ်တယ်အဲ့လိုမျိုးစာမျက်နှာတွေပေါ်မှာလေခါတိုင်းဆိုကြော်ညာရတာအခု online ဖြစ်သွားတဲ့ခါကျတော့အဲ့လိုမျိုးကိုယ်တွေလည်းအဲ့လိုမျိုးလူနည်းနည်းနဲ့ရိုက်လို့ရတယ်ဆိုတော့ရိုက်ဖြစ်နေတယ်ပြီးတော့မမဆောင် MTV အဆက်အသွယ်ရှိရလေနကိုတွေကတနှစ်မှာ MTV အပုတ် 50 ရိုက်ဖြစ်တယ်မနှစ်ကလည်းဒီဇင်ဘာမှာမိတ်ဆက်ပွဲလုပ်သွားတယ်ဒီနှစ်လည်းအဲဒီဇင်ဘာမှာလေမိတ်ဆက်ပွဲလုပ်ရမှာဆိုတော့မမဆောင်လည်းအဥက္ကရာဦးညီထွန်းလင်းကလည်းရိုက်လို့ရတယ်လို့ပြောတော့ကိုမှလည်းအဆက်အသွယ်တွေရှိနေအောင်ရှိနေတော့အဲ့လိုမျိုးရိုက်ဖြစ်သွားတယ်ဟုတ်ဟုတ်တယ်ဟုတ်တယ်မနေ့ကအဲ့လိုတရက်ဆိုနားလိုက်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ကိုနေမကောင်းတာဟုတ်လေအာမန္တလေးကနေလည်းပြန်လာတယ်အာဒီကိုဗစ်ကာလမှာ MTV အပုတ်15ပုတ်လောက်ရိုက်ဖြစ်တယ်ပေါ့နော်အာမန္တလေးကနေလည်းဟိုဖျားပြီးတော့ပြန်လာတယ်ရွှေဆိုင်ကြောင်ညာတွေပဲရိုက်ပြီးတော့လေအာတင်ကြီးရွှေစင်နှင်းရွှေဆိုင်ကြောင်ညာတွေပဲရိုက်ပြီးတော့ပင်မန်းပြီးတော့ဖျားသွားတယ်ပေါ့ဖျားသွားတော့မြင်းမြင်းပြန်လာတယ်ပြန်လာပြီးတော့မမဆောင်ဒီမှာနားလိုက်တယ်ဟိုဘယ်လိုပြောမလဲSSC ကိုဘာလို့ဆရာဝန်အနေနဲ့တီချာပြက်လိုက်တယ်ပေါ့နော်ကိုလည်းဟိုမျက်နှာနည်းနည်းရောင်သွားပေါ့နော်နေတန်းလေးတန်းနေခံရတာဟိုခံရတော့ကိုမျက်နှာဒီနာပဇောင်းနေပါရောင်သွားတယ်ရောင်သွားတော့အဲ့မမဆောင်လဲဟိုပုတ်ချမ်းမကြီးအရေးကြီးရဲ့ဆိုတော့ဟိုမှာအဆိုတော်ဒီအကြောင်းမကြားဘဲနဲ့ပြန်လာလीအဲ့မှာအဆိုတော်ဒီလွတ်သွားတယ်အဆိုတော်နှစ်ယောက်သုံးယောက်ပေါ့နော်ကိုကအကြောင်းမကြားပြလိုက်တော့လေကိုကျမကြီးအရေးကြီးရအောင်အရေးကြီးရောကိုပြန်လာတော့သူတို့ကမန္တလေးမှာရှိသေးလားရိုက်မယ်ပြောတဲ့ချိန်မှာကိုကမရှိတော့ဘူးအဓိကကိုကျမကြီးလည်းကိုကူးဆက်ရသေးတယ်လေအာအာနေလို့မရအောင်ဒီကိုဗစ်ကာလကိုကဟိုဘယ်လိုရောမလဲဟိုဟလာဟိုညောဂဖြစ်ချင်းတဲ့ဟိုကာကွယ်ခြင်းကပို့ပြီးတော့ကောင်းနေဆိုတော့လေအာကိုကကိုယောဂကိုကာကွယ်တဲ့အနေနဲ့အဲ့လိုကိုခံအားမကျစေအောင်နေရတယ်ပြီးတော့အားနည်းအောင်နေမကန်ဘူးမမဆောင်နေမကောင်းဘူးဖြစ်ပြီးဆိုတော့မမဆောင်ကပျောက်သွားပြီအဲမန္တလေးမှာလည်းမရှိတော့ဘူးအဲ့လိုမျိုးပေါ့နော်ရက်တွေလည်းကျသွားတာဟိုအားလုံးပေါင်း12ရက်13ရက်မန္တလေးကိုနှစ်ခါသွားလိုက်ရတာလေမနခါသွားလိုက်ရတော့ကိုလည်းအဲ့လိုမျိုးကိုကျမ်းမအတီကအရေးကြီးတော့အာကိုကကိုပဲနားယူလိုက်တယ်ပေါ့နော်အဲ့လိုမျိုးပေါ့ဟိုအနုပညာအနောက်ကတော့လိုက်တော့လိုက်ချင်မဲ့ဟိုဘယ်လိုပြောတခါကျရင်ကိုကျမကြီးအတွက်ကိုတီးသက်နားလိုက်တာရှိရဲ့အဲအမဘယ်လိုပြောမလဲတငယ်ချင်းပေါင်းနေနေတယ်နေတော့လေအပြင်သွားပြီးတော့အဲ့လိုမျိုးကလတ်တွေပါကြီးသွားတော့တိတ်မရှိဘူးအပြင်ကိုတငယ်ချင်းနဲ့သွားတာတော့မရှိဘူးဒါမဲ့ဟိုဘယ်လိုပြောမလဲဟိုတခါကျလို့ရှိရင်အမတို့စာချုပ်ထုတ်ထားတဲ့ဟိုအိုင်မီဒီယာကုမ္ပဏီကလေအာတေးဥဆောင်အဲ့လိုမြတ်ကြညိုတို့ဘာလို့လေစာချုပ်ထုတ်ထားတဲ့ပိုင်ရှင်နေပေါ့နော်အာသူတို့ဒရိုက်တာတွေနဲ့တော့အဲ့လိုအပြင်ထွက်ပြီးတော့အဲ့လိုမျိုးသွားစားရပြီးရှိရဲ့ဒါမဲ့ကိုအကောလုံးလေးကိုပိုးတဲ့ကြီးပါလေပေးမဲ့လူတော်မှလေကိုက
ตัวเราละไปแม่รู้ပြောတော့มากูอ่ะไม่ติดฉายไม่ตื้นနိုင်မကောင်းလေအဲ့အတွက်ကြောင့်ကိုကလေကိုလက်ဆောင်ပေးမဲ့လို့တော့ကိုကရက်တွေလက်လိုက်ရွှေတာအာမမဆိုလို့ရှိရင်မနေရဆိုလို့ရှိရင်နေတီဦးပိုးတဲ့တိုင်ကပိုးတဲ့ရေလက်ဆောင် တခါပေးပြီးပါပြီနောက်တခါထပ်ပေးမယ်ပြောတော့ကိုမယူနိုင်သေးဘူးပေါ့နော်မယူနိုင်သေးဘူးဆိုတော့အဲ့လိုအပေါ်ပြောတာမဟုတ်ဘူးမမဆောင်ကိုကျမ်းမကြီးကိုကဒီတည့်ရနာမယ်ပေါ့နော်အဲ့လိုမျိုးဆိုတော့ကိုကအဲ့လိုမျိုးကြာကိုဘယ်လိုပြောမလဲကိုလက်ဆောင်လာပေးတဲ့တောင်မှကိုကဟိုကိုကျမ်းမကြီးကိုဂယူဆိုင်တဲ့နေနဲ့ကိုကထိန်းသိမ်းနေပေါ့နော်အဲ့လိုအပြင်းနေပါရင်တိတ်မသွားဖြစ်ဘူးမသွားဖြစ်
ตัวเนี่ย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 เนี
ลาขอรู้สิไต่ภิยอไม่ตรุน้อมบ่ป่าวอะหลุไม่ผิดเนี่ยสู้มิดาอะหลุมันตะลีเบ็ดนี่ตั้วรู้สิตะตอลีสู้มิเนี่ยตรุว่าอะหลุชวยใส่บันชินเนี่ยอะหลุမျိုးนี่เลยบ่าใจเลยใจดาดาลีสู้ตรุเล่ส่งไปหาเลยโหบ่าใจเลยใจดาอยู่อนุปัญญาจีเลยตะตะไปอะหลุမျိုးสรอเลยโกสู้มิส่งมิดาบ่เนาะหอดเด่หอดเด่ အဲ့လိုဒီရန်ကုန်မှာရွှေဆိုင်ရရင်လည်းအဲ့လိုပဲဗာကြိုက်လဲအဲ့လိုမျိုးပေါ့နော်ပေးွားရဲအဲ့လိုမျိုးတငယ်ချင်းတွေကစုကပြရလို့ပါလို့လဲပေးွားမန္တလေးကအဲ့တင်းကြီးရွှေစင်းနှစ်ရွှေဆိုင်ကဒီရာလေးတွေအဲ့လိုလက်ဆောင်ပေးရပေါ့နော်အာရွှေလေးတွေလည်းရတယ်အနုပညာကြီးလည်းပေးရဲအဲ့လိုဆိုတော့ကိုကစုမိဆောင်မိတဲ့ရန်ကုန်မှာကျတော့လေတခါကျလို့ရှိရင်ရန်ကုန်မှာကျတော့ဘယ်လိုဖြစ်လဲဆိုတော
ဟိုဘယ်လိုပြောမလဲဟိုတေဦးဆောင်နေညားတဲ့ခါကျတော့ကိုယ်လာပြီးတော့ရိုက်မယ်လို့ပြောလို့ရှိလို့ရှိရင်အဲ့လိုညှိနှိုင်းပြီးတော့ပဲရိုက်လိုက်တယ်ပေါ့ဟိုမှာကျတော့အဲ့လိုမဟုတ်ကိုယ့်ရဲ့အနုပညာကြီးတည်တဲ့တန်ရတော့ခါစုမိတယ် အဲ့လိုမျိုးတော့အဆုထားရရှိပါတယ်ဒါမဲ့ဟိုကိုယ်လည်းလိုမမလိုတာမလိုတော့သူများတွေပေးဖို့အတွက်ဆုထားတာကိုကကိုယ့်အတွက်ဆုထားတာမရှိဘူးသိပြီးတော့များတွေအဲ့လိုဒုက္ခရောက်တဲ့လူတွေကိုပေးမယ်ဘာညာပေါ့နော်အဲ့လိုမျိုးဆုထားတဲ့တက်တက်ကျန်သားကြတော့ကိုယ်တွေလည်းမမဆောင်တဲ့နည်းနည်းစီဝါရေးအဆင်ပြေတော့လေအဲ့လိုအဆင်ပြေတဲ့ခါကျတော့ဟိုကိုယ့်အတွက်တော့ရည်ရွယ်ပြီးဆုထားတာတော့မရှိဘူးရွှေရင်
ก็ไม่รู้ว่าเอ้าเนี่ยเอ้าหลุมမျိုးဆိုတော့တခါသွားရင်ကိုယ်ကလည်းအာနာတက်တယ်မမတ်ဆောင်ကလည်းလေအဲ့လိုဘယ်လိုပြောမလဲဟိုဟိုဟာတွေးလို့ရှိရင်ဝယ်ပေးလိုက်တယ်ဒီဟာတွေးရင်ဝယ်ပေးလိုက်တဲ့ခါကျတော့လေအခုမှအများကြီးစုမိတယ်လို့ဖြစ်နေရပေါ့เนาะအဲသူများရဲ့ရွှေဆိုင်ပိုင်ရှင်တွေကလည်းပြောတယ်မမတ်ဆောင်ရွှေနဲ့လိုက်တယ်တဲ့အခုဆိုရင်ဒါပရတီနယ်လေးဘဝမှာကိုယ်ကလေရွှေ
ဟိုဘာဖြစ်လို့လဲဆိုတော့လေဟိုဘာမှလည်းမရှိပါဘူးသူများကြောင်းဟိုင်းထင်ကြီးနေအောင်အဲ့လိုပါပဲဟုတ်သူများအတွက်ပဲစုပြတယ်မမဆာကိုကကြတော့ကန်ကောင်းတော့လေဟိုဘယ်လိုမလဲအဲ့လိုအမွေတွေပါရထားပြီးပါရှိရခါကြကိုအတွက်တော့ကိုမစုပြတော့ဟိုသူများအတွက်ကိုစုထားအဲ့လိုမျိုးပေါ့ကိုဒါကကိုနောက်လည်းမပါဘူးလေမမဆာတရားတဘောရဆိုလို့ရှိရင်အမေတွေရအကိုတွေလည်းနှုတ်ဆက်ထွက်ခွာဟောရဲဆိုတော့လေဟိုဘယ်
ကျွန်တော်ကလည်းအဲ့လိုမျိုးလုံအောင်စိတ်မရှိဘူးကိုအတွက်ရည်ရွယ်ပြီးတော့ဒီလိုမျိုးပေါ့နော်ဟိုလူဖို့တပုံကိုအတွက်တပုံအဲ့လိုမျိုးမရှိဘူးသူများပေးဖို့ပဲစဉ်းစားထားလိုက်ကိုကကိုအတွက်တိတ်မစဉ်းစားထားဘူးလက်ခံထားကတော့အဲ့လိုမျိုးပေါ့နော်အဲဇလန်နေရိုက်ရမယ်ကိုကယူကျူးခေတ်စာဝါပြီလေယူကျူးခေတ်စာဝါဆိုတော့အဲ့လိုယူကျူးဇလန်နေတိုက်တာကြီးတော်တော်များများပြောထားတယ်ပြီးတော့ MTV တွေရိုက်ပြ
ပြီးတော့ကိုမွေးကိုရီးယားလည်းတောင်းကနေတက်လာပုံစံမျိုးလေးတွေဖြစ်နေရဲ့အဲ့လိုမျိုးပေါ့ဝါသနာပါတယ်ဘီကုတ်တွေပါတက်တာပေါ့အမျိုးတွေပါရတော့တိတ်မတက်ခိုင်းတော့ဦးနောက်ပါဒါပေမဲ့ကိုကအဲ့လိုမျိုးတွေဝါသနာပါတော့အဲဆောင်းရင်းတွေထွန်းဆိုလို့ရှိရင်ဘီကုတ်တို့ပါတော့အဲ့လိုမျိုးတွေဟိုဘာလဲကလစ်လေးတက်တယ်အဲ့လိုမျိုးကိုစတိုင်ဖြစ်သွားအပန်းနေပန်းနေပေါ့အဲအဲ့လိုပန်းနေအမြဲပ
เออบ่มาแล้วไม่ผิดอะม่าแลเลยบายยายไม่รู้โหปิ๊วๆไม่แลมัดซองนูอ่ะตะแกดันเปียวมาสวยเลยอะเปียมาปูๆเส้นพี่เลยทีวีเนี่ยมาแท้โหเลยโกใส่เนี่ยมาเทนน่ะบ่เนาะโกต้วยได้หลุดอ่ะยောက်เตียอ่ะเตียแล้วว่าอะเปียมาซองนี่โทรปูช้อเลยไอ้อะเปียมาช้อน่ะเราทีวีเนี่ยมาช้อให้ตลอดก้าวแม่บ่เนาะไอ้โหลไม่เปียวหรอกมัดซองอ่ะเลยโหปิ๊วๆไม่แล ตีบีซาวนี่มาบ่เนาะดาปี้ตะกตีบีเนี่ยมามัดซองนูอะลุลุดาโหอะหลุไม่รู้บ่เคมราเนี่ยชื่อมาอะลุลุดาสอเคมราซาพุลุเลยโหลแรกก็จะมัดซองสะเปียงอ่ะเลยโชว์วาบีเลยตะตะลงโกแล้วดีสะเปียงบ่มั้ยลุลุดาโหลุลุดาสอโชว์วาบีสอมัดซองแล้วไอ้โหลปုံสันนี้เปียงมั้ยบ่เนาะเปียงมั้ยสอไอ้โหลสะเปียงบ่มลีนี่ไอ้โหลไม่รู้เปียงผิดตาบ่บายญาก็บ่ออ๋อเอ็มบ่มัดซองอินาบิวตัดวาโหลရှင်อ่ะโยธาไล่ตาไอ้โหลไม่รู้บ่เนาะ
ကိုကိုအမေတွေပါဖြစ်ခဲ့တယ်ဆိုတာလဲကိုရဲ့ဘဝကိုအမေရဲ့ဘဝအတိတ်မကောင်းလို့ကိုလည်းဟိုဘဝဘာလုပ်ခဲ့မိလို့ကိုအမေကိုကိုဆုံးရှုံးရလဲမသိဘူးအဲ့လိုမျိုးစိတ်လေးနဲ့ပဲဖြစ်တွေးတယ်ဟိုသူများကမကောင်းသိမ့်မမြင်ဘူးဒါညီမလေးမေးလို့မမဆောင်ဟိုဖြွေရပဲရှိရဲ့အပြုတ်တဘောနဲ့ပေါ့အပြစ်တဘောနဲ့တော့မရှိပါဘူးမဆောင်ပါကိုကဘာသာရေးလဲလို့တော့ဟိုအတိတ်ဘဝကိုသူများပေါ
ဟိုနားလည်းမူရှိရေပေါ့เนาะအဲ့အတွက်ကြောင့်ပြုတ်သူအစ်အဖြစ်သူဟောင်းဖြစ်သွားမယ်လीအဲ့အတွက်ကြောင့်ပြုတ်သူအစ်မဖြစ်အောင်မမဆောင်ဘက်ကနေပြီးတော့သူများတွေအကုန်လုံးစိတ်ကောင်းနှလုံးကောင်းနဲ့ပဲဆက်ဆံနေအာပြီးတော့ဟိုကိုတုံးတောင်စိတ်မဆိုးတတ်ဘူးပေါ့เนาะအာသူများကိုလည်းချစ်တတ်မျက်လုံးနဲ့ပဲကြည့်ရမမဆောင်ကလည်းဟိုကျေးဇူးမမေ့ပါဘူးလို့ပေးတဲ့အားပေးရယူနေတဲ့တေဦးဆောင်